ဘုရားသခင်သားကိုယုံကြည်တဲ့လူကသာလောကကိုအောင်တယ်လောကကိုအောင်နိုင်တဲ့တကိုးကိုလည်းခံရမှာဖြစ်တယ်ဒါဆိုကျွန်တော်တို့ဟာတာမန်လူမဟုတ်ဘူးတာမန်လူမဟုတ်ဘူးကျွန်တော်တို့ဟာဘုရားသခင်ရဲ့သားတော်ဖြစ်ခြင်းနဲ့တကိုးခံတော်သူဖြစ်တယ်ကျွန်တော်တို့ဟာတာမန်လူမဟုတ်ကြောင်းလေးကိုကျွန်တော်အနေနဲ့ပြောပြချင်ပါတယ်ကျွန်တော်တို့ဟာတာမန်လူသားတွေမဟုတ်ဘူးအေဗရာဟံကနေပေါက်ပွားလာတဲ့မျိုးစေ့ကနေဖြစ်ပေါ်လာတဲ့ကျွန်တော်တို့အားလုံးသိတယ်ရှမသက်ခရစ်ဝင်အခန်းကြီး1မှာဆိုရင်မျိုးရိုးစဉ်ဆက်ကိုကြည့်အာဗြဟံရဲ့မျိုးရိုးလို့ပြောတယ်အဲ့ဒီမျိုးရိုးကနေစဉ်သက်လာတဲ့အရာဘယ်လိုဖြစ်နေလဲဆိုရင်ကပောက်ကျမ်းအခန်းကြီး18အငယ်18မှာဗာရေးထားတယ်ဆိုတော့အာဗြဟံရဲ့မျိုးနဲ့ဟာတကူးနဲ့ပြည့်စုံသောအမျိုးဖြစ်တယ်ဟာလေလုယာဟာလေလုယာကျွန်တော်တို့ဟာတာမန်အမျိုးတွေနေမှာဟုတ်ဘုရားရဲ့တကူးကိုခံထိုက်တဲ့သူတွေဘုရားရဲ့တကူးတော့စဉ်သက်ပြီးတော့ကျေဝတ်နိုင်တဲ့လူမျိုးတွေဖြစ်တယ်ဒါကြောင့်ကျွန်တော်တို့ဒီတစ်ခါကျမှနှုတ်ကပတ်ကျမ်းစာမှာပါတယ်အာဗြဟံရဲ့ဘုရားဒီနေ့မျိုးဆက်ထဲမှာကျွန်တော်စဉ်သက်လာရင်ကျွန်တော်လည်းဆုတောင်းတဲ့ခါမှာအဲ့ဒီလိုခေါ်ပါအဲ့ဒီလိုပြောပါအာဗြဟံရဲ့ဖေယားကျွန်တော်တို့ယနေ့ကိုးကွယ်နေတာဟာအာဗြဟံရဲ့ဖေယားဘာကြောင့်လဲဆိုတော့တကိုးစင်းတဲ့ခြင်းဝတ်ပြီးလူကိုလောကမှာမဖြစ်နိုင်တဲ့အရာတွေကိုဖြစ်အောင်လုပ်ပေးတဲ့ဖေယားဖြစ်တဲ့အတွက်ကြောင့်မလို့ဒီတဟာပုံစံတန်ပြောင်းလဲခြင်းဖြစ်တယ်။ဖေယားရဲ့တကိုးတော့စီးတဲ့လူတိုင်းဟာလောကမှာမလုံနိုင်တဲ့အရာတွေကိုပဲလုပ်တယ်။အာဗြဟံအမျိုးသားပေါ့ဖို့လေးကချက်ဖို့ဆိုတာလွယ်တာမဟုတ်ဘူး။ကျွန်တော်တန်ခုခုကိုဆွတ်လွတ်ပြီးတော့မှထားခဲ့ပြီးသွားဖို့ဆိုတာလူအတွက်ခက်ခဲတဲ့အရာဖြစ်တယ်။ချစ်ခင်ရတဲ့မိသားစုတွေချစ်ခင်ရတဲ့အမျိုးအစွဲတွေချစ်ခင်ရတဲ့နေရာတွေချစ်ခင်ရတဲ့ဇာတ်ကားတွေချစ်ခင်ရတဲ့အတုံးဆောင်ပစ္စည်းတွေအစားအစာတွေမလွယ်ဘူးတနိုင်ငံနဲ့တနိုင်ငံတနေရာတွေရတယ်ချက်တော့ဘူးဆိုတော့မလွယ်ဘူးဒါပေမဲ့ဖယားတကြီးရဲ့အမျိုးဖြစ်တဲ့အာဗြဟံရဲ့အမျိုးမှာတော့ဖယားတကိုးရှိလာတဲ့အခါမှာမလုံနိုင်တဲ့ဆိုတဲ့အရာမရှိတော့ဘူးဒါကြောင့်အာဗြဟံရဲ့မျိုးနဲ့ဖြစ်တဲ့ကျွန်တော်တို့ဟာလောကမှာမတက်နိုင်တဲ့ဆိုတာမရှိဘူးမလုံနိုင်တဲ့ဆိုတာမရှိဘူးကျွန်တော်မဖြစ်နိုင်သေးလို့ယုံကြည်ခြင်းနဲ့စောင့်နေရတဲ့ကာလပဲရှိရပါတယ်။ဇန်သားလည်းမလာရဲနောက်တစ်ခုပြောလို့ကျွန်တော်တို့အိဆက်ရဲ့ဖခင်အိဆက်ရဲ့ဖခင်အာဗြဟံရဲ့ဖခင်အိဆက်ဖခင်ဘလို့လဲ။ဘာဟုတ်ကျန်ခန်းကြီး26အငယ်16အိဆက်ကဘလို့လူစားမျိုးလဲတကိုးချီသောလူစားမျိုးဘယ်ကနေလာလဲအာဗြဟံရဲ့အမျိုးမျိုးကနေလာတဲ့အတွက်ကြောင့်မလို့အိဆက်ဟာလည်းတကိုးနဲ့ပြည့်စုံတယ်။ဒါကြောင့်မလို့အိဆက်ပြူတဲ့အခါမှာအိဆက်ပြောတဲ့အခါမှာအိဆက်လုပ်တဲ့အခါမှာအောင်မြင်ခြင်းနဲ့ဇာတော်ပွားခြင်းနဲ့ဒိုးပွားခြင်းနဲ့တိမ်ပိုက်ခြင်းနဲ့ရယူခြင်းနဲ့အားလုံးကိုပိုင်ဆိုင်နေတယ်။ဘယ်အရာကလဲ?ဘုရားသခင်ပြုတော်ဘုရားသခင်ပေးတဲ့ဂတိတော်အတိုင်းတကုံးနဲ့လုပ်ဆောင်တာ။အပြီးမလဲမင်းကပြောတာ။ငါမင်းကိုမထိရဘူး၊ငါမင်းကိုမလုပ်ရဘူး။ဘာဖြစ်လို့လဲ?မင်းဟာဘုရားသခင်အသက်ရှင်တဲ့ဘုရားသခင်တကုံးထက်ကြီးတဲ့တကုံးရှိတော်သူဖြစ်တော်ကြောင့်ဖြစ်တယ်။ဘုရားသားသမီးတိုင်းဟာဘယ်အရာကိုမှကြောက်ရွံ့နေဖို့မလိုဘူး။Transfiguration လို့ပြောနေတယ်ပုံစံပြောင်းနေတဲ့လူတွေဟာဟောအရှင်တော်ကမချောက်တာအခုမှချောက်သွားဖို့မဟုတ်ဘူးအရှင်တော်ကမလုံနဲ့လုံနိုင်တဲ့အရာတွေအခုမှမလုံနိုင်ဖို့မဟုတ်ဘူးအရှင်တော်ကမလုံနိုင်တဲ့တွေကိုလုံပြီးတော့မှအရှင်တော်ကချောက်နေတဲ့အရာတွေကိုမချောက်ဘဲနဲ့လှမ်းမဲ့လူမျိုးသားတွေဖြစ်တာတိုက်ဆံမဲ့လူတွေဖြစ်တယ်မောကဘာမြေကြီးကိုမောက်လှမ်းမဲ့လူတွေဖြစ်တယ်အဲ့ဒီအတွက်ကြောင့်လို့အာဗြဟံရဲ့ဖခင်ဣသရေဖခင်စဉ်သက်လာတဲ့အခါမှာကျွန်တော်တို့ဟာတယောက်တည်းမဟုတ်မျိုးရိုးချီပြီးတော့မှဘုံတကုံးနဲ့ဖရားရဲ့ကောင်းမြတ်ခြင်းကိုတည်လာတဲ့မျိုးရိုးဖြစ်တယ်ကျွန်တော်ခုနပဲသတင်းဆိုပါမတော့ဟာအောင်မြင်ခြင်းနဲ့ဆိုင်တဲ့အနွယ်မင်းစည်းတဲ့ရှိတဲ့ယေဘုဟိအနွယ်ဟာလေလုယာကျွန်တော်တို့ဟာဘုရင်တကာတို့ရဲ့ဘုရင်သားတွေဖြစ်တဲ့အတွက်ဘယ်ဘုသူ့ကိုမှဥညွှန်စရာမလိုဘူးကျွန်တော်တို့ကလောကကိုအောင်နိုင်တဲ့အပြင်ဖရားရဲ့ဘုံနဲ့တကုံးနဲ့အရာခသိမ်းကိုအောင်အောင်မှာဖြစ်အဲ့ဒီထဲမှာစာတဲ့နိုင်ငံကိုပါခွက်ခွက်ကြံအောင်ရှုံးနေစေဖို့ရတဲ့တိုက်ထုတ်ရမယ့်သူတွေဖြစ်တယ်။အဝင်လီစကားဆိုရဲရဲစွာပြောရမယ်။ဒါကြောင့်အာဗြဟံအမျိုးနဲ့အိဇက်ကနေစဉ်သက်လာပြီးယာကုပ်ကနေယောသပ်ကိုပွားများတို့ပါပြီးဘုရားခင်ရဲ့ဣသရေလဟာကဘာမျိုးကိုပါဖြစ်စေလဲပြည့်စေတယ်။ဒါကြောင့်ကျွန်တော်တို့ဟာရောဘူးလေ။ကျွန်တော်တို့ဣသရေလဣသရေလမျိုးအစ်စ်ယေရှုခရစ်အဖြစ်ဣသရေလအမျိုးအစ်စ်ဖြစ်ပြီးတော့မှတကယ်မင်းစီစိန်နဲ့အာဗြဟံမှာရရှိခဲ့တဲ့ဘုံတကုံးကိုခံရတော်သူဖြစ်တယ်။ဒါကြောင့်ကျွန်တော်ခုနပြောတယ်ဘုံနဲ့ပြည့်သောအတ္တတာ